punctuation လို့ခေါ်ပါတယ်အဲ့တော့ punctuation တွေကတပြည့်တော့ဘာရှိလို့ဆိုတော့ comma တို့ full stop တို့ semicolon တို့ colon တို့ embedded comma တို့စသည်ဖြင့်အများကြီးရှိပါတယ်ဗျအဲ့တော့အဲ့ဒီဟာတွေကိုသုံးနိုင်လို့ရှိရင်လည်းသုံးနိုင်သလောက်တပြည့်တော့အင်္ဂလိပ်စာရေးတဲ့အခါမှာတော်တော်လေးခရီးရောက်ပါတယ်ဗျအဲ့တော့နံပါတ်1ကတပြည့်တော့ဒီဟာလေးတစ်ခုထုတ်ထားပါတယ်ဒီဒွါယနေတိတော်ခွာယံကိစ္ဆာနလောကောရေပုံရေနအဋ္ဌိတင်စေဝနတ္တိတင်္စလောကသမှုတယံခောကိစ္ဆာနယထာဘူတံတမ္မပညာယပတ္တတောယာလောကေယာတာနာဟောတိဒါနိဒာနဘောကတန်ယုတ်ပါဠိတော်ကိစ္ဆာနခောတာတုတ်ကပါဗျအဲ့တော့အဲ့ဒါကိုတပည့်တော်တို့ကဒီပါဠိကိုအမှန်ပြောရရင်ကျွန်းကျွန်းကျင်ကျင်မရှိပါဗျကျွန်းကျွန်းကျင်ကျင်မရှိဘူးဟိုနားလေတယ်အိဖန်တန်ဖန်သိတယ်ဒီအဆင့်လောက်ပဲရှိတယ်ဗျအဲ့တော့တပည့်တော်ကဘာအားကိုးရလဲဆိုတော့မြန်မာပြန်ကျမ်းတွေကိုအားကိုးရပါတယ်ဗျမြန်မာပြန်ကျမ်းတွေကိုအားကိုးတဲ့အခါမှာမြန်မာပြန်ကျမ်းကနေပြီးတော့ဘယ်လိုဘာသာပြန်ပြထားလဲဆိုတော့ကိစ္ဆာနာတဲ့ဤတရဝါပေါင်းသည်များသောအားဖြင့်ရှိသည်အဖြစ်ကို၎င်းနော်မရှိသည်အဖြစ်ကို၎င်းနှစ်ပါးကိုမိ၏တရဝါတွေဆိုတာရှိတယ်ဆိုတာကိုမိရင်မိမယ်မရှိဘူးဆိုတာကိုမိရင်မိမယ်နော်ကိစ္ဆာနာတဲ့သင်္ခါရလောက၏ဖြစ်ပေါ်ကြောင်းကိုသင်္ခါရလောကရဲ့ဖြစ်ပေါ်ကြောင်းဆိုတော့ဒီဟာတို့ဘာကိုပြောလဲဆိုတော့လောကသမှုတယံဆိုတဲ့စကားလုံးကိုသုံးလိုက်တာပါဗျာနော်သင်္ခါရလောကရဲ့ဖြစ်ပေါ်ကြောင်းကိုဟုတ်မှန်သောအတိုင်းဒါယထာဘူတံပေါ့နော်ကောင်းသောပညာဖြင့်ဒါသမ္မပညာယသောသူအားပတ္တတော်ယာလောကေအကျဉ်လောက၌နတ္ထိတာမရှိဟုသောအယူသည်ဒီလိုဖြစ်ရမယ်တင်တယ်ဗျနော်ပြောတော့မှားနေတယ်ရှိဟုသောအယူသည်နာဟောတိမဖြစ်ပေါ့နော်တန်ခါရလောက၌ဖြစ်ပေါ်ကြောင်းကိုဟုတ်မှန်သောအတိုင်းကောင်းသောပညာဖြင့်မြင်သောသူကတန်ခါရလောက၌ရှိ၏ဟုသောအယူသည်မဖြစ်အမှန်ဖြစ်ပေါ်ကြောင်းကိုသိရင်ဒါမရှိဆိုတဲ့အယူဖြစ်တင်ပါတယ်ဗျာပြောတော့မှားသွားတယ်ဖြစ်ပါလိမ့်မယ်မရှိဟုသောအယူသည်မဖြစ်ရှင်းနောက်ကြည့်ရင်လည်းမှားသွားတယ်ဖြစ်မှာအဲ့တော့တပည့်တော်ဒီဟာကိုဘာသာပြန်ထားတယ်ဗျ early Buddhist teaching ဆိုတဲ့စာအုပ်ဒီစာအုပ်လည်းနာမည်ကြီးပါတယ်ဗျသတိလင်္ကာမှာအဲ့ဒီ early Buddhist teaching ဟို Professor Wine ကရုဏာဒါသရေးတာပါဗျအဲ့ဒီ Professor Wine ကရုဏာဒါသရေးတဲ့စာအုပ်ထဲတပည့်တော်ဒါလေးထုတ်ထားတယ် This world Kissana for the most part depend upon a duality upon the notion of existence and the notion of non-existence but for one who see the origin of the world as it really is with correct wisdom there is no notion of non-existence in regard to the world အဲ့တော့ဒီမှာကြည့်ပါဗျာသူဘယ်လိုဘာသာပြန်ထားသလဲဥစ္စာပုတ်ဖြတ်တန်ကေတတွေသူဘယ်လိုသုံးထားသလဲခွာယံခော့ယံပေါ့ဗျာနော်ဒါအယံလောကောဤလောကအယံလောကောဆိုတဲ့ဒီစကားလုံးပေါ့ဗျာအယံလောကောဆိုတဲ့ဒီစကားလုံးအဲ့ဒါကိုသူက this world လို့သူလုပ်လိုက်တာဗျာနော်ကိစ္ဆာနာတော့ကိစ္ဆာနာပေါ့အဲ့တော့ဒီမှာသူသုံးထားတဲ့ for the most part ဒီဟာတပြည့်တော့ဘယ်လိုပါလာပြန်မလဲတကယ်တော့ဒီ for the most part ဆိုတာရေပုံရေနဆိုတဲ့ဟာကိုဘာလာပြန်လာတာဗျနည်းနည်းလေးဘယ်တော့အံ့ဩမိတယ်ဒီရေပုံရေနဆိုတဲ့စကားလုံးကိုဒီ for the most part ကိုဒီရေပုံရေနဆိုတဲ့စကားလုံးကိုသာတပြည့်တော့သွားမတွေ့ဘူးဆိုလို့ချင်းတပြည့်တော့လဲနေပါဗျအဲ့တော့ for the most part ဆိုတော့များသောအားဖြင့်ပေါ့များသောအားဖြင့်ရေပုံရေနများသောအားဖြင့်ဟိုနေတိတော်ဒွါယနေတိတော်ကိုသူက depends upon a duality နှစ်ခုကိုမှီပြီးတော့ဖြစ်နေတယ်ဒီလောကကြီးကကိစ္ဆာနာthis world ဒီလောကကြီးဟာ for the most part များသောအားဖြင့် upon a duality နှစ်ခုကိုအမှီdepend upon a duality နှစ်ခုကိုအမှီပြုပြီးတော့ဖြစ်နေတယ်အဲ့တော့နှစ်ခုဆိုတာဘာလဲ duality ကိုသူကဖွင့်ပြမယ်ဒါပြတော့ dash ကိုသုံးပါတယ်ဗျာ dash ကိုသုံးလိုက်တယ်ဒီနှစ်ခုဆိုတာဘာလဲဆိုတာကိုဖွင့်ပြဖို့အတွက်ဒီ dash ကိုသုံးလိုက်တယ်အဲ့မှာဘယ်ကနေပြန်ရေးတော့ upon ကပြန်ရေးတယ်ဗျာဒီ duality ကဘာနဲ့ဘာတော့ဆိုတော့ the notion of existence နဲ့ the notion of non existence ပါဗျာဒါကြောင့်မလို့ upon ကနေသူပြန်ရေးလိုက်တယ် dash ခံပြီးတော့ upon the notion of existence နော်ရှိ၏ဟူသောအမြင် notion ဆိုတာအမြင်ပါဗျာ and ပြီးတော့ the notion of non existence မရှိဘူးဆိုတဲ့အမြင်ဒီအမြင်နှမျိုးကိုအမိပြုပြီးတော့ဖြစ်ကြပါတယ်ဥပမာကမ္ဘာလောကကြီးကရှိတယ်ကမ္ဘာလောကကြီးကမရှိဘူးတရဝါတွေသိပြီးရင်ရှိတယ်သိပြီးရင်မရှိတော့ဘူးစသည်ဖြင့်ပေါ့ဗျာအဲ့ဒါလို့ရှိတယ်မရှိဘူးဆိုတဲ့အမြင်နှမျိုးကိုပြီးပြီးတော့ဖြစ်ကြတယ်but ဒါပေမဲ့လို့
the bat so there's a galongo to a call so there's a galongo, Baba Jan like the little temper, bat so no? For one, the outward, below the outlet, who sees, Tide Nyendelu, Bao Tide Nyendelu, the origin of the world, Kavaloga ye, Chichong, origin of Dima Mula, so that Chichong so that they were Bokama, Loka the Mudia. The Jamalo di Majarole, Yamabianga Jarole, Chipo Janlo Bala Genevia, Mulalo Jambu, who sees the origin of world, Tigava Loga ye, Tada Loga, no, Tada Loga, Chipo Jango, Tido do ah, no, who sees that, Pada Dovia, Pane Didaro, Tama Dinya Dide, no, below Didaro, Yatabudan, how diamonds were did. Eddie Yatabudan, so as a galonly to Tomorale, Trotla, as it really is. As it really is, Sorelza, Yatabudan Sorez Galongo, to Bala Januara. As it is Sole Chibar, I remember really tell I do, Pohla, whatever. Niendo to Panem Yenaro with correct wisdom. There is no notion of non-existence. There is no notion. The Emiham Shibu, below Emiham Shibu of non-existent. Shibu so that Emiham Shibu there. No, Pane Badelo and regard to the word. The Tada Logane Badelo. Meshihu do Yudi, Mapsi Era. The very Dima, the very Bagos in Alesra, conjuration to Domaravia. This warmer, Naga Komalisha like there, Pido Kisana so that. Namelu to ye like that, being Komali Charlie, TD punctuation, Posa Popia Tangida. Now the Naku duality Sora to point jazz in Eka, Bane point like the dashly can be a point like that. They were Adali Dosin. Rachanani Arimale, Adaluri, Nashibare, the Jamalation Jaro, Pada Jambo, translate local to Josa Jarekama, Tumari, Pada Janari, Vero Chirakama, the punctuation they will have a little bit. Cheese Jamaria, that is Champion Jamaria, not to cook the Vera Doma.